ကြီးများလည်းမဟုတ်ဘူးနော်ငယ်ရွယ်သူရှောက်ခဲ့တဲ့လမ်းကိုခုထိနားမလဲနိုင်သေးတဲ့အကြောင်းရဲ့ရှင်ကုန်မိတာအိမ်မဲမဟုတ်ဘူးနော်ဘယ်သူတွေဝိုင်းချက်စီနိုင်မလဲရှင်ဆိုင်မနောက်မဆုံးတော့ဘူးပေါ့စပြတ်တော့မဟုတ်ဆိုယုံမိခဲ့နေရတိုင်းမှာမေးတွေကြည့်ပေါ့စပြတ်တော့မဟုတ်ဆို